ချစ်သူနဲ့ပထမဆုံးတွေ့မယ်ဆိုရင်ဘသူမဆိုရင်ခုန်ကြမှာပါပဲ။ရင်ခုန်ရလေးကကောင်းပါတယ်။ဒါပေမဲ့ရင်ခုန်လာလုံမရင်တော့ဘိုးနဲ့ခွန်နဲ့ဖြစ်ပြီးတော့ပြောစရာတိတ်လေးရပျက်စီးသွားတတ်ပါတယ်။ဒီလိုမဖြစ်ရအောင်ပရိသတ်ရဲ့အကြံပေးချက်လေးရင်ကြည်သွားကြပါအောင်ဗျာ။နေရပထမဆုံးကတော့တင့်တော်မဲ့နေရာတစ်ခုရွေးဖို့ပါ။အရင်ဆူညာနေရာစားတော့ဆိုင်မျိုးက first date အတွက်ဘလို့မှရှင်ပြီမှာမဟုတ်ပါဘူး။လူတွေများအာယုန်နဲ့နောက်တဲ့ရုပ်ရှင်တွေနဲ့မြွေးတင်ပါကော်ဖီဆိုင်တစ်လှလေးဒါမှမဟုတ်အေးဆေးရှိမဲ့ဘားတစ်ခုဆိုရင်တော့စင်ပြေလောက်ပါတယ်ညနေဘက်လမ်းတူတူရှောက်တာမျိုးကလည်းတကယ်ရိုမန်တစ်ဖြစ်တာပါပဲလက်ဆောင်သူ့ပေါ်ထားတဲ့ကိုယ့်ရဲ့အလေးထားမှုလက်ဆောင်လေးတစ်ခုယူသွားပြီးတော့လည်းဖော်ပြလို့ရပါတယ်ဥပမာနှင်းစီပန်တစ်ပွင့်စတော်ဘယ်ရီချင်းလှလာတယ်ဝက်ဝင်ရုပ်ကြပြာစာအုပ်အဲ့လိုကြပြာဆန်ဆန်လက်ဆောင်လေးဆိုရင်လည်းဘယ်သူမှဆိုဝေါ်ချမှာတေးချပါပဲတော်ကီဒီနေ့စကားပြောတဲ့အခါကြောင်ညာမျိုးမဖြစ်အောင်ဘာကြီးပြောကြမလဲသူဘာကြီးကြိုက်တယ်လဲကျိုးစင်းသားထောက်မလို့ပါလက်တလောအနီးနာရှိုးပွဲတွေ festival ရဲ့ design color ဘာညာနေထားတယ်ဂျိုးပြီးလေးလာထောက်ဖို့လို့ပါအဲ့မှာစကားဆက်မိပြီးတော့ festival တွိုင်းနဲ့နောက်တစ်ခါထပ် date လို့ရမှာပါနောက်တစ်ခုကတော့ဖုန်းမတုံးဖြစ်အောင်တတိထားပေးပါစကားဆက်မိပြောနေကြရင်လည်းဖုန်းထုတ်တုံးတာတော့မလုပ်တင်ပါဘူးဖြစ်နိုင်ရင်ဖုန်းကိုလည်းစွဲပေါ်တင်မထားပါနဲ့ကျိုင်းပြတဲ့အမူအရာဖြစ်တတ်တယ်လို့နှစ်ယောက်ချင်းမှခုမှတိဆောက်နေရင်းနှီးမှုတွေကိုလည်းတွေးအေးသွားနိုင်ပါတယ် X ရဲ့အကြောင်းကတော့ပြောလဲမပြောပြတင်တယ်လို့မေးလဲမမေးတင်ပါဘူးအကျိုးလဲမရှိတဲ့အပြင်နားလည်းမလွဲတာတွေပဲဖြစ်တတ်ပါတယ်နှစ်ယောက်သားရှေ့ဆက်မဲ့လမ်းမှာဆိုရင်အတိတ်တွေအပြင်တူးဆောင်မနေတင်ပါငွေကြေးကိစ္စငွေကြေးချင်တွေကိုတွေးကြတာမှမမေးတင်ပါလက်တွဲဖို့အထိဆုံးဖြတ်ထားရဆိုရင်တော့မှစောလုံးပါလေကိုကြီးကူတာကိစ္စလည်းဖြစ်တတ်တာမဟုတ်အတတ်နိုင်ဆုံးမပြောမိအောင်ထိမ့်သိမ့်တင်ပါကို limit ကိုတီးပါဘာတစ်ခုမှတွေးကြရဲဆိုတာကောင်းပါတယ်တောင်းရင်ဆိုင်ပြောကြရဲခါကျတော့ရှက်ကူရှက်ကနေတိမ့်မဖြစ်မနေဘူပြီးပုံမဲ့လင်းလင်းရှိရပါဗျာဒါပေမဲ့ကို limit ကိုတော့ဒေချာတီးဖို့လိုပါတယ်ရုပ်ပြတ်လောက်တဲ့အထိမတောင်းမိပါစေနဲ့အိမ်ပြန်နေနောက်မကြနဲ့ပါဗျာဒါလေးတွေကိုမမေ့အောင်လေးထားလုပ်နိုင်နေဆိုရင်မိမရရဲ့ပြောစရာ daily ဖြစ်နေမှာပါစာကြဲရင်ကုန်တန်းနေထပ်တူကြားခဲ့ရဆိုရင်တော့နောက်ထပ် anniversary အထိဒီ first date လေးကိုပြောလို့မဆုံးဖြစ်နေကြအောင်ပါပါဒီ video လေးကိုကြိုက်နေတဲ့တည်းဆိုရင်တော့ like and share လုပ်ပြီးတော့တန်ခိုးရှင်တွေအတွက်လည်းညှောက်ဝေးပေးလိုက်ပါဦး